ယနေ့သာသနာတော်နှစ်2552ခုနှစ်လူရောဟာဘောဇာတက္ကရေ1369ခုနှစ်ကဇုံလပြည့်ကျော်10ရက်နေ့ညရန်ကုန်တိုင်းသာသာမြို့နယ်သာသာလမ်းမဓမ္မဘော၌ဆင်ခြင်းပပူဇော်သောဓမ္မသဘင်ဝင်မတ္တိလူရှင်များဖြစ်ကြကုန်သောအနန္တနန္ဒလာဘဥဋ္ဌိဋ္ဌာ၍ဓမ္မထိုးချောင်ပထမစဉ်တိဟသုဓမမဏိဇောတတရတိတိသုဓမမဏိဇောတတရအဂ္ဂမဟာတိတိသုဓမမဏိဇောတတရဘောဓတိမြာချင်းမြင့်ခြင်းခံရသောဓမ္မဒါယကဥသိင်ဝင်နှင့်ဇနီးဖြစ်သူတိဟသုဓမသင်္ကီတိတိသုဓမသင်္ကီအဂ္ဂမဟာတိတိသုဓမသင်္ကီဝဒတိမြာချင်းမြင့်ခံရသောစနီးဖြစ်သူတော်နီအာဖြစ်သူလူမှုထိုးကြောင့်ဒုတိယဆင့်ဥကျော်ဝင်းနှင့်စနီးဖြစ်သူတိတိသုဓမသင်္ကီဒေါ်နမ်းမောက်လောင်ဆိုင်သာသမီမြေတစုရွှေတန်လွင်ကုံနီမိသားစုကမတ္တိဆင်းရဲခြင်းပပူဇော်၍အလုံးသောဗုဒ္ဓဘာသာဝင်ပေါင်းသူတော်ဇောင်းတို့ပေါင်းစုညီညာဆင်းရဲခြင်းပပူဇော်အပ်သောဓမ္မသဘင်ဝင်ဟောကြားအပ်သောအပေဘိတရားအမိရသောတရားတော်ပြိတ္တိဘာတရားနဲ့အခြေခံနေရံများဟောပြပါလို့လျှောက်ထားတော့ဦးဇင်းတော်လည်းပဲဒီအပေဘိတရားပဲဟောပြဖို့ဆုံးဖြတ်ပါတယ်ပြိတ္တိဘာတရားနဲ့အပေဘိတရားနဲ့ဒုတိယနာပြိတ္တိတွေကအပေတကားပေါ့ပွင့်နေသလားပိတ်ချင်သလားသိတာပဲအဲ့ဒါကြောင့်အပင်ပိတ်မှရမှာဟုတ်လားဒါကြောင့်အလုံးအပင်ပိတ်တရားလို့အမည်ပေးလိုက်တဲ့ဒီတရားတော်ကိုမဟုတ်ကြမီမနာကြမီတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောသုလောကထထံသဗ္ဗညုမြတ်စွာဘုရားကိုယုံသေးစွာရှိခိုးကြတော့ပူဇော်ကြရအောင်ဒါကြောင့်အလုံးသောဓမ္မဆွေတော်မျိုးတော်များခေတ္တခဏငြိမ်သက်စွာနေတိုင်းရောဆို၍လောလီတွေချီမြတ်တော်လေးတွေချထားရုပ်ဘပူဇော်နေတဲ့ဘုရားရှင်ဘုရောမြတ်ကြီးရဲ့ဂုဏ်တော်များကိုအာရုံပြုပြီးတော့အတူတူပဲပူဇော်ကြရအောင်ကုသင်းတို့ဓမ္မဆွေတော်မြတ်တော်များပူဇော်နိုင်အောင်ဖြည်းဖြည်းလေးလေးတစ်ပိုက်ချင်းတစ်ပိုက်ချင်းရုပ်ဘပူဇော်ပေးပါမယ်ေနဝါအနနံသောဗံဓမ္မေတံဓမ္မတိသကံကံတိတံသဗ္ဗကန္တနံဣန္ဒကံတဏ္ဍမမဟံဣတိနသစ္စာဝစေနဒုခိတံဣနဝါအနနံသောဗံဓမ္မေတံဓမ္မတိသကံကံတိတံသဗ္ဗကန္တနံဣန္ဒကံဒါနမမဟံဣတိနသစ္စာဝစိနာဒုခိတံဟွန်တုအနိဘုလိုဆက်ရှိရန်လုံးနေ၍ကိုယ်သိတဲ့ထလုံးမြင့်မြတ်တော်မူပြီသောအရှင်မြတ်ဖရာဒီအရှင်မြတ်ဖရာဤအနန္တဘုရားတေရှုမြင်မဝမယနိုင်သောမျက်နာတော်အပြင်သည်ဣနဝါအဂဝေထကောင်းခင်ဝေမောင်းနေလည်းသံယုံနန်းတော်တာယောဝတိဝေဝေနာမင်းကြီးကဲ့သို့သောဘ
ما
ကိုယ်ကြီးဟွန်းတို့ဖြစ်ကြပါစေကုန်သတည်း ထမ်းတာသလိုတတ်တာသလိုထိုင်ပြီးတော့နားနိုင်ပါလေတရားကနောက်ထပ်နှညနာရအောင်သိသဘာတရားလေအပေဘိတ်တရားလေဟုတ်လားကြောအပေဘိတ်တရားလေးကိုဦးဇင်းတို့အားလုံးလင်္ကာလေးနဲ့ဖွင့်လိုက်ကြရအောင်ရှေးကဦးဇင်းတို့တိုင်ပြီးပါမယ်နောက်ကသံပြန်ညင်ညာလိုက်ဆိုလိုက်ကြရအောင် อีตระณะงาทีนาเมชะสยีรังสังฆายะสวังวาติงกังลุรันตาวีกังเจ้าลุตวะนิบัตตะ ဘုံညာရှိသူမံသောတာလိုပဲဂတိမြဲသူလဲပဲမပြံဣတရဏငါသီလမေချစေတံသံဃာယဆွံဝါသင်ကံ လူရန်တော်ရေကံကြောင်းလူတော်နိဗ္ဗာန်ပုံညာရှိသူမံသောတာလိုပဲခတိမြဲသူလဲပဲမပြံသိတယ်အဲ့ဒါအပေဘိတ်တရားရဲ့ အစနိဒံပါပဲဟုတ်လားအခုရွတ်လိုက်တဲ့လင်္ကာကိုဒုပရိသတ်ရွတ်လိုက်ရတာပါဠိအကြောင်းပေါင်းများစွာကိုဆိုလိုက်တာနဲ့အတူတူပဲဟုတ်လားပြီးတော့ပရိသတ်တရားနာမည်ကဘာတရားလဲအပေဘိတ်တရားတဲ့အပေဘိတ်တရားဆိုတော့အပေဆိုတဲ့အဓိပ္ပာယ်လေးကိုဒုဓမ္မဆွေတော်မျိုးတော်တွေသိထားဖို့လိုမယ်အပေဆိုရင်ပရိသတ် ကောင်းတာလို့သိထားသလားမကောင်းတာလို့သိထားသလားမကောင်းတာလို့သိထားတယ်ဘာဖြစ်လို့မကောင်းတာလဲမကောင်းလို့မကောင်းတာလို့ဆိုမှန်တယ်ဒကာကြီးနဲ့ကြုံတယ်တော့လိုက်တယ်ဟုတ်လားရှည်လိုက်အတဲ့ကြီးပဲဟုတ်လားဒါတရားထောက်တဲ့နေရာမလို့နှလုံးသုံးလုံးဓာတ်ဒီလောက်မှန်ပေါက်ပြီဟမ်ဟမ်ပိဿိအပေဆိုတဲ့စကားကိုရေးကြည့်လိုက်အရင်ဘုဘကဘယ်လိုရေးမလဲ ပါးစောက်ကိုရစ်ချလေးနဲ့ရပလက်နဲ့ပဲဟုတ်တယ်မလားအဲ့ဒီအပယ်ဆိုတဲ့စကားကမြန်မာမှုပြုထားတာတကယ်တမ်းကျတော့အပါယဆိုတဲ့ပါဠိကနေစဉ်းသက်လာဟုတ်လားအပါယကိုမြန်မာမှုပြုလိုက်တော့ဗာတယ်လေအပယ်တဲ့ဟုတ်လားအပါယဆိုတဲ့ပါဠိကိုမြန်မာမှုပြုလိုက်တော့ဗာတယ်လေအပယ်ဟုတ်လား အပါယဆိုတဲ့ပါဠိကိုမြန်မာပြန်တော့အပအရအပကတဘုတ်အရကတဘုတ်အရဆိုတာကချမ်းသာအပဆိုတာကအပယ်အပယ်လိုက်တာပြီးတော့အပအရကိုမြန်မာပြန်လိုက်တော့ချမ်းသာတွေကိုပယ်လိုက်တဲ့နေရာကိုအပယ်လို့ခေါ်တယ်သိတယ်အပယ်ဆိုတာဘာကိုခေါ်တာလဲ ချမ်းသာတွေကိုပယ်လိုက်တဲ့နေရာကိုအပယ်လို့ခေါ်တယ်အပဆိုတာကပယ်တာအယဆိုတာကချမ်းသာတာနှစ်ခုပေါင်းလိုက်တော့အပါယဆိုတာချမ်းသာကိုပယ်လိုက်တဲ့နေရာဟုတ်လား
ချမ်းသာကိုပယ်လိုက်တဲ့နေရာဘာဖြစ်လို့ချမ်းသာကိုပယ်ရတာလဲဆိုရင်အဲ့ဒီနေရာရောက်သွားရင်တဲ့ကုသိုလ်ကောင်းမှုဘာတစ်ခုမှပြုလို့မရတော့ဘူးသိတယ်ပါတယ်လေသိတယ်ကုသိုလ်ကောင်းမှုပြုလို့မရတဲ့နေရာရောက်သွားလိုက်တာနဲ့အဲ့ဒီဘုဂ်ကိုချမ်းသာတွေအကုန်လုံးကိုပယ်လိုက်တာနဲ့အတူတူပဲဟုတ်လား ကုသိုလ်ကပရိသတ်ဘာကိုပေးတာလဲအကုသိုလ်ကဟောဘောပေါက်တယ်နော်ကုသိုလ်ဆိုတာကအနာဝဇ္ဇဒုက္ခဝိပါကလက္ခဏာကျွလုလိုက်တဲ့ပုဂ္ဂိုလ်ကိုယ်လည်းပဲအပြစ်ကင်းတယ်ကျန်တဲ့လူလည်းအပြစ်ကင်းတယ်ကိုယ်လည်းပဲဒီဘဝနောင်ဘဝချမ်းသာကိုရရှိတယ်သူတစ်ပါးလည်းပဲဒီဘဝနောင်ဘဝချမ်းသာကိုရရှိတယ်ဆိုတာဒီအဲ့ဒါကုသိုလ်လို့ခေါ်တယ် ကုသိုလ်ရဲ့အဓိပ္ပာယ်ကိုပါဠိလိုပြောရင်ကုသလအနာဝဇ္ဇဒုက္ခဝိပါကလက္ခဏာမြန်မာလိုပြန်ရင်ကိုရောသူတစ်ပါးနှစ်ဦးသာအပြစ်ကင်းပြီးတော့ကိုရောသူတစ်ပါးနှစ်ဦးသာဒီဘဝချမ်းသာနဲ့ဘဝတန္တရာချမ်းသာကိုရရှိတဲ့အတွက်ကြောင့်ကုသိုလ်လို့ခေါ်တယ်ဟုတ်လားဒါတော့အဲ့ဒီကုသိုလ်ဆိုတာကချမ်းသာကိုပေးတယ်လို့ပဲအကုသိုလ်ဆိုတာလည်းပဲသာဝဇ္ဇဒုက္ခဝိပါကလက္ခဏာ ကိုယ်လည်းအပြစ်မကင်းဘူးသူတစ်ပါးလည်းအပြစ်မကင်းဘူးကိုယ်ရောသူရောဒီဘဝနောင်ဘဝဆင်းရဲကိုပဲဖြစ်စေတာကိုဘာလို့ခေါ်လဲအကုသိုလ်လို့ခေါ်တယ်ဟုတ်လားအဲ့တော့ကုသိုလ်နဲ့အကုသိုလ်နှစ်ခုမှာပြိဿချမ်းသာကိုဘာကပေးတာလဲကုသိုလ်ကပေးတာရှင်းလားချမ်းသာကိုကုသိုလ်ကပေးတာဖြစ်တဲ့အတွက်ကြောင့် အပေဆိုတာကုသိုလ်ကောင်းမှုပြုလို့မရတဲ့နေရာဖြစ်တဲ့အတွက်ကြောင့်နဲ့ချမ်းသာကိုပယ်လိုက်တာနဲ့အတူတူပဲလို့ပြောတာဟုတ်လားပြောပြန်ပြောမယ်အပေဆိုတာဘာလဲလဲချမ်းသာမရှိတဲ့နေရာချမ်းသာကိုပယ်လိုက်တဲ့နေရာဘာကြောင့်ချမ်းသာမရှိချမ်းသာကိုပယ်လိုက်တာလဲဆိုရင်အဲ့ဒီနေရာရောက်သွားရင်ကုသိုလ်ကောင်းမှုဘာတစ်ခုမှပြုလို့မရတဲ့အတွက်ကြောင့်ကုသိုလ်မရှိရင်ချမ်းသာရှိပါမလား မရှိဘူးဟုတ်လားဒါကြောင့်ပရိသတ်အဲ့ဒီအပေကြတော့ဘယ်နှမျိုးရှိတယ်လို့ဘုရားဟောတယ်အပေဘယ်နှပါလဲမျက်စိလည်းမသွားနဲ့နော်ဩဃာသာဆိုတော့ရှေ့ဆုံးကဘာလဲအပေ၄ပါးသွားကျင်လားသွားကျင်ပတ်စတမတိပြီးနေတယ်ပရိသတ်အပေ၄ပါးကိုသွားကျင်လားအဲ့ဒီမသွားကျင်တဲ့အပေ၄ပါးကိုရေတွက်ကြည့်သမှာနံပါတ် 1က အတူတကယ်ကဲငရေရောက်သွားပါပြီတဲ့ဒုပရိသငရေမှာဒါနသီလဘာဝနာကောင်းမှုကုသိုလ်ပြုလို့ရပါမလားငရေမှာခံစားနေရတဲ့ပင်ပန်းကြီးတဲ့ဆင်းရဲကြောင့်ယောနိတော်မနတိကာရကောင်းတာဘာမှနှလုံးမသွင်းနိုင်တဲ့အခါဘာကုသိုလ်မှမရတော့ချမ်းသာကိုပယ်လိုက်တာနဲ့အတူတူပဲဒါကြောင့်ငရေသည်အပင်ဒါဆိုရင်တရိစ္ဆာန်နဲ့ကဲ တို့ပြိဿအလွန်ချစ်တတ်တဲ့လူတွေအိမ်မှာခွေးလေးတွေကြောင်လေးတွေလှလာနေတယ်မွေးမထားဘူးလားမလိမ်ပါဘူးလားတချို့ကကြွားသေးတယ်ဖုံဖုံနဲ့တပိတော့သားလေးကညာတိုင်းညာတိုင်းနင်းပေးတာတဲ့ဟိုဒကမကြီးသားလေးတင်းလိမ်ပါလားထွက်လာတော့ခွေးလေးထွက်တယ်ဟုတ်လားအော်ကိုကကိုဘယ်ဆက်ရောက်လို့ရောက်သွားမှမသိဘူးဟုတ်လား အဲ့တော့ပြိဿအိမ်မှာမွေးတာတဲ့ခွေးတကောင်ဘလောက်လိမ်မာလိမ်မာအဲ့ဒီခွေးကိုတို့ပြိဿသာဓုခေါ်ခိုင်းလို့ရရလားတရားနာခိုင်းလို့ရရလားကြိုက်တာလှုပ်ခိုင်းတရားနာခိုင်းလို့မရဘူးသာဓုခေါ်ခိုင်းလို့မရဘူးတရားမနာသာဓုမခေါ်တဲ့ဒီတရိဿမှာယောနိတော်မနတိကာရနှလုံးသွင်းကောင်းဆိုတာရှိပါမလားမရှိဘူးဒါကြောင့်တရိဿလည်းဘလောက်ချစ်စရာကောင်းကောင်ပြိဿရင်အပင်ဘာဖြစ်လို့လဲ ချမ်းသာအစစ်ကိုဘယ်တော့မှမရနိုင်လို့တိရစ္ဆာန်လည်းဘာဖြစ်သွားလဲငရေအပေတိရစ္ဆာန်အပေပြိတ္တာအပေပြိတ္တာဆိုတာဒုပရိသတ်သိလားပြိတ္တာဆိုတာသိလားသာလိုပိလိုပြိတ္တာပြောတော့ဆိုရင်ပြိတ္တာဆိုရင်သိလားပြိတ္တာပါလဲပါတိတ်တာဟမ် ပိတ္တာကိုပြောင်းပြန်ပြန်လဲနေတော့သဘောကျတယ်မှာပါတိတ်အဲ့ဒီပါဠိတော်မှာအင်ဒိုနီးရှားပါတိတ်အကျိတ်ဆိုးမဲဟဟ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 
မိမိတို့ရဲ့အနီးနားမှာတန်ရုံးစဉ်နှောင်ညွတ်တမြင်တဲ့သေသွားပြီးတော့မကြွမလွတ်ပဲအနားမှာတဝဲဝဲလဲနေနေရတဲ့ပုံကိုကြိတ်တာပိတ်တာလို့ခေါ်ပါတယ်ဟုတ်လားအဲ့ဒီပိတ်တာပရိသတ်ကြီးအမြဲတမ်းစင်စင်ရဲ့ရဲ့ပဲနေရာစားရတဲ့အခါမှာကြွတန်းဝင်နေလာတဲ့အခါကျတော့အေးငါ့ကိုဘယ်သူကမှကုသိုလ်ကောင်းမှုပြုတာလို့ခေါ်ပြီးအောင်ကြိုးစားမလဲငါ့အတွက်အမြဲတမ်းလေးဘုရားရမလဲဆိုညှော်နေရ
ကျောင်းနာဆွဲတယ်ဆိုတာရှိတယ်အဲ့ရတဲ့နှုတ်ပြီးတော့ခြေောက်နာဆွဲတယ်ဆိုတာရှိတယ်အနံ့ပြီးတော့တတိပေးတာရှိတယ်အဲ့ဒါဆိုရင်ဒုပ္ပရေတကတစီ၆တယ်လို့မပြောဘူးလားအလွန်ချစ်ပါတယ်ဆိုတော့ကိုယ့်အဖေအမေကိုယ့်အဖိုးအဖွားပြင်းတဲ့တည်သွားတဲ့အခါကျတော့ဒီနေရာကဒါတရုတ်တန်းဆိုတော့တရုတ်တွေများပါတယ်ဒီနားမှာပဲကျုပ်တကအရဟန္တာကအရင်နေပဲတခါကြီးတွေတရုတ်တွေရှိပါတယ်ကဲတရုတ်န
ချမ်းသာအောင်လုပ်တာလားဆင်းရဲအောင်လုပ်တာလားဟမ်ပြိတ္တရင်ပြောလို့တာကတကယ်မိမိတို့နဲ့ဘဝရေဆက်ဆုံးလာလို့ဒီဘဝမှာအတူနေအတူဆုံးပြီးတော့ကွဲသွားတဲ့တည်ကွဲကွဲသွားတဲ့ပုံကိုယ်တွေဟာမကျွတ်တဲ့ပြိတ္တဘဝရောက်နေရင်တဲ့ကျွတ်ချင်လွန်းလို့လာပြီးတော့အသိပေးတာအဲ့ဒါကိုပဲတစီ6တည်းလို့မခေါ်ဘူးလားဒီတော့ကတော့အမလီအဖေရဲ့အမလီအမေရဲ့ဖြစ်မှဖြစ်ရလေချင်းရုံရုံမရနဲ့ငိုလိုက်တာအဲ့ဒီအဖေအမေကကိုယ့်ကိုအယောင်ပြပြီးတော့အိမ်ပေါ်မှာရိုးရိုးရိပ်ရိပ်ပြလိုက်တဲ့အခါကျတော့လိုက်ဖတ်သလားတန်ဖိုးတည်ဆိုလားဟမ်အမလီအဖေလာပြီအမလီအမေလာပြီဆိုတော့ပြေးဖတ်သလားဘာလုပ်လဲအမလီတန်ဖိုးတည်အထောက်အစင်းစားရှေ့ကိုမရောက်တော့အထောက်အစင်းစားတန်ဖိုးတည်တန်ဖိုးတည်အထောက်အစင်းစားတန်ဖိုးတည်အဲ့ဒါနဲ့ပဲလေထွက်နေဟုတ်လားအဲ့တော့ပြိတ္တမကြောက်ရဘူးအဲ့ဒါဘာလဲဆိုရင်ငါမကြွသေးဘူးငါအတွက်ကုသိုလ်ကောင်းမှုများများပြုပြီးတော့အမျှဝေကြစမ်းပါလို့ပြောတာနဲ့အတူတူပဲဟုတ်လားဒါကြောင့်ပိတ္တာဆိုတာလူတွေရဲ့အနိပါးမှာကျင်လည်ကျက်စားနေတာကိုပိတ္တာလို့ခေါ်တယ်ဟုတ်လားအိမ်မက်ပြီးရင်ပြီးမယ်အတန်ပြီးရင်ပြီးမယ်အနတ်ပြီးရင်ပြီးမယ်ဟွာတွေတရားတွေပြစ်ချပြီးတော့အတိပေးတာရှင်းရှင်းရှင်းမယ်အဲ့ဒါဆိုရင်ဟောငါတို့အတိုင်းဝိုင်းတွေကမကြွတ်မလွတ်တဲ့ပုံကိုယ်တွေကကြွတ်ချင်လို့ငါတို့ကိုကုသိုလ်ကောင်းမှုတောင်းနေပြီဆိုပြီးတော့ဟုတ်လားအဲ့ဒါဘုန်းကြီးတွေဘာတွေပင့်သင်္ကန်းအကောင်းစားတွေဘာတွေကတ်ဒေါ်လာတွေဘာတွေလှူးပြီးအမြဝေဟုတ်လားအဲ့ဒါတကယ်ပြောတာပြိဿယ်ဟုတ်လားအဲ့ဒါကြောင့်နံပါတ်3ပိတ်တာပိတ်တာကတော့ရှင်းတယ်လေ तू ကဟိုဘဝရောက်နေပြီဆိုတဲ့ तू အတွက်အပင်ချမ်းသာကင်းနေသလားရှိနေသလားဟာစားရမယ်တောင်းရမယ်နေရမယ်စားရဲပိတ်တာအကြောင်းတောင်ပြောရင်ပြိတ္တပြုတ်အံလာအောင်ပြောလို့ရတယ်ဟုတ်လားအလုံးစင်းစင်းရဲရဲနေရစားရတဲ့ဘဝအဲတော့ပိတ်တာပြီးတဲ့အခါကျတော့အတုရကေကဲအတုရကေဆိုဘာလို့ပြောတော့ပြောနေတာပဲမဟုတ်လားအတုရကေဆိုတာအတုရကေဆိုတာကအခုလကပိတ်တာတဲ့ပို့ပြီးတော့စင်းရဲတဲ့ဘဝကိုရောက်နေတာရှင်းအောင်ပြောရင်ပိတ်တာတဲ့တဆင်းနေပြီးတော့ဆင်းရဲတဲ့ဘဝရောက်နေတဲ့ပုံကိုမျိုးကိုအတုရကေဘုံလို့ခေါ်တယ်။အဲ့ဒီအတုရကေဘုံလည်းပဲပြိဿယ်ဘာမှချမ်းသာမရှိတဲ့အတွက်ချမ်းသာကိုပယ်ပြီးသားဖြစ်တဲ့အတွက်ကြောင့်တဲ့သူလည်းပဲအပင်ဒီတော့ပြိဿအဲ့ဒီငရေတရိစ္ဆန်ပိတ်တာအတုရကေဆိုတဲ့ဘုံဌာနကိုတို့ပြိဿရောက်ချင်သလားမရောက်ချင်ဘူးလားမရောက်ချင်ဘူးသိပါတယ်ဟုတ်လားဒါကြောင့်အာလုံသောတို့ဓမ္မဆွေတော်မျိုးတော်တွေကယင်ထဲမှာလည်းကြောက်တယ်တကယ်တွေ့ရမှာလည်းကြောက်ပါလေဆိုတဲ့ငရေတိစ္ဆန်ပိတ္တာသူတကယ်အပေလေးပါးတကားပေါင်းကိုရောက်မှကြောက်နေတဲ့ပုဂ္ဂိုလ်တွေဖြစ်တဲ့အတွက်ကြောင့်ဟောဒီအပေတကားကိုတကယ်ပိတ်ခြင်းရတယ်ဆိုရင်ပြိတ္တေဆူတောင်းနေုံနဲ့အပေတကားပိတ်နိုင်မပိတ်နိုင်မပိတ်နိုင်ဘူးဒါကြောင့်တိတရဏငါသီလမေကျစေတံ15ရက်စွန်းဝါသင်္ကန်းလူရန်တော့ရေကံကြောင်းလူတဝါနိဗ္ဗဒပုံညရှိသူမှန်သောတာလိုပဲဂတိမြေသူလည်းပေမပြန်ဒီလင်္ကာလေးရဲ့နောက်ဆုံးပိုင်းမှာကြောင်းလူတဝါနိဗ္ဗဒပုံညရှိသူမှန်တဲ့ဟုတ်လားနိဗ္ဗဒပုံညလို့ခေါ်တယ်အခုဆိုလိုက်တဲ့ကောင်းမှုတွေကိုပြုလိုက်တဲ့ပုဂ္ဂိုလ်ဘာကောင်းမှုပြုတာလဲဆိုရင်និបត္ထပုံညာလို့ခေါ်တယ်ပရိသတ်ကဘာခေါ်និបត္ထပုံညာမြန်မာလိုပြန်ရင်និបត္ထဆိုတာငြင်းတယ်ခိုင်တယ်ပုံညာဆိုတာကောင်းမှုကုသို့
허리 열라이데 가무 구도 코네 묘고 야앙 뷰라이데 소예 에리보고하 냠마루비아예 예레 카이네 가무 구도 코네 묘고 뷰로다 키데 브레다이 마 구도네 예레 카이네 바레네 예레 카이네 바 예라네 바 카이나네 소예 허리 코네 묘고다 야앙 뷰 에리보고 아베다가라 니비어 코진다라우코 လှမ်းညင်တလောက်လှမ်းဘယ်တော့မှသွားစရာမလိုဘူးအပယ်လေးပါးတကားပေါက်ပိတ်တဲ့ကောင်းမှုတွေမှာတကယ်မြဲတဲ့တကယ်ခိုင်တဲ့ကောင်းမှုကုသိုလ်လို့ခေါ်ပါတယ်ဟုတ်လားပြီးတော့အပယ်တကားပိတ်ခြင်းသလားပွင့်ခြင်းသလားပိတ်ခြင်းရမိတ်တဲ့လင်္ကာလေးရဲ့နံပါတ်၁အပိုက်ကဘာလဲတိတရဏပရိသတ်ရေတပိုက်သေးပါတိတရဏငါးသီလမေချာစေရံ အဲ့ဒီတိတရဏငါးသီလမေချာစေရံဆိုတဲ့အထက်ကနံပါတ်၁တိတရဏတိတရဏဆိုတဲ့ကဒုပရိသတ်သိသွားပြီတိဆိုတာဘယ်လောက်လဲတရဏဆိုတာတရဏကုန်ဒီတော့အပေတကားပိတ်ခြင်းနံပါတ်၁တရဏကုန်၃ပါးမြဲပါခိုင်ပါတဲ့ဘယ်တော့မှမပြတ်ပါနဲ့တဲ့ပရိသတ်အပေတကားပိတ်ခြင်းနံပါတ်၁ပါတယ်လေ တရဏဂုံ၃မှာမြဲအောင်ခိုင်အောင်ကြိုးစားရမယ်တရဏဂုံ၃မှာမြဲတဲ့ခိုင်တဲ့ပုဂ္ဂိုလ်သည်ပါတယ်လေအပေတကားပိတ်တယ်ပြီးတော့အားလုံးတို့ဓမ္မဆွေတော်မျိုးတော်တွေတရဏဂုံ၃မှာမြဲသလားခိုင်သလားလို့မေးပါပြောပါပရိသတ်အင်အားမနေဘူးနော်တရဏဂုံ၃မှာမြဲသလားခိုင်သလားမြဲတယ်မြဲတယ်ကဲ တရဏဂုံသုံးပါးမြဲပါတယ်ဆိုတော့ဒုဓမ္မဆွေတော်တွေမေးပါမယ်တရဏဂုံဆိုတဲ့စကားနားထဲမှာယင်မနေဘူးလားဖေအချိန်လေးကယင်နေတာငဲငယ်လေးတွေကတရဏဂုံဟုတ်လားတရဏဂုံကိုဒုဗုဒ္ဓဘာသာတွေဘလောက်အတိချစ်လဲဆိုရင်လူတယောက်သေသွားရင်တော့မှတရဏဂုံမတင်ရဘဲနဲ့ချလိုက်ရတယ်ဆိုရင်ပြောလို့ဆုံးရလား မလီဟဲဘယ်မှာတင်မမသိဘူးသူခင်ဗျာတရဏဂုံတော့မတင်လိုက်ရဘူးတဲ့မပြောဘူးလားအဲ့ဒါတော့အထိစုတ်တက်တက်နဲ့တန်ဖိုးထားတဲ့တရဏဂုံကဲပရိသတ်ကြီးဟိုးငငယ်လေးတွေကကြားလာတဲ့တရဏဂုံဆိုရင်အဲ့ဒီစကားကိုမေးပါမယ်ဘာဖြစ်လို့တရဏဂုံလို့ခေါ်တာလဲအောက်ခြေတရားဟောပြီးပါလို့ဒီတဲ့အောက်ခြေရမကြမ်းတော့ကဲတရဏဂုံတရဏဂုံဆိုတာပြောနေလားမပြောနေဘူးလား တရဏဂုံဆိုတာဘာဖြစ်လို့တရဏဂုံခေါ်တာလဲတရဏဂုံဆိုတာပရိသတ်ဘာဖြစ်လို့တရဏဂုံခေါ်ပါသလဲမဖြစ်ရှိစေဟောလို့မရတော့ပါဘူးဖြစ်တော့တရားရှိတော့ပါမယ်တရဏဂုံဆိုတဲ့စကားဟာနားထဲမှာယင်မနေဘူးလားဟဲ့တရဏဂုံဘယ်တော့တင်ပါလဲဟဲ့တရဏဂုံတင်ပြီးပြီလား ဟဲ့တရဏဂုံတော့မတင်မင်းနဲ့သူ့ခင်ဗျာဟဲ့အဒီတိုင်းပဲချားလိုက်ရတယ်စကားတွေမပြောဘူးလားပြောနေလိုက်တဲ့စကားနောက်ဆုံးပေါ်တခြင်းတတော်မှာခစ်စားသေးတယ်ခင်တရဏဂုံတရဏဂုံနဲ့ပြောနေတာတရဏဂုံဆိုပါတယ်ဟမ်မိတိလာသာမိတိလာသောတရားဟောတော့ကလေးလေးကမိုးလင်းတော့ပြောတယ်မြန်ကောလာတဲ့ဘုန်းကြီးလည်းမတိလို့သူ့ပြင့်မိနာမတိတာဒီမလျှောက်မင်းလားလား ဘာပြောတာမလဲအောင်မလဲသူတို့ကြာတနေတနေမကွယ်ဘူးဟုတ်လားသူတို့မတိလို့သူ့ပြင့်မိနာတာလည်းမတိတာဒီပဲရှောက်မင်းလားမတိလို့သူ့ပြင့်တယ်မတိတာဒီပဲရှောက်မင်းလားအခုကမတိတာမဟုတ်ဘူးတိမဲ့ထင်လို့မေးတာအဲ့တော့မတိဘူးဆိုတော့ကျုပ်ကဘယ်လိုလုပ်ဆက်ဟောမလဲဟုတ်လားဟမ်တရဏဂုံပရိသတ်ကြီးတရဏကမနာတရဏံကိုးကွယ်ရာဟူ၍ကမနာယုံကြည်စွာကိုးကွယ်စည်းကပ်ခြင်းအဲ့တော့နှစ်ခုပေါင်းလိုက်တော့တရဏ
ကျွန်တော်ကြီးကိုယ်ွယ်ရာအစ်စ်ဟူ၍ယုံကြည်စွာကိုယ်ွယ်စိတ်ကတ်ခြင်းကိုဘာခေါ်လဲတရဏဂုံကျွန်တော်ကြီးကိုယ်ွယ်ရာအစ်စ်ဟူ၍ယုံကြည်စွာကိုယ်ွယ်စိတ်ကတ်ခြင်းကိုတရဏဂုံဟောတရဏဂုံဟာဘာကြောင့်တရဏဂုံလို့ခေါ်တာလဲဆိုရင်ကိုယ်ွယ်ရာအစ်စ်ဟူ၍ယုံကြည်စွာကိုယ်ွယ်စိတ်ကတ်ခြင်းကိုတရဏဂုံလို့ခေါ်တယ်သိတဲ့ပြောတတ်ပြီလားပြောတတ်ပါစေဒါဒီနေ့ကတော့ဘုရားဘာသာကာကြီးခါဝင်နဲ့တွေ့တယ်ဟုတ်လားဟမ်ကိုယ်ကိုယ်ရအစ်စ်ဟူ၍ယုံကြည်စွာကိုယ်ကိုယ်စိတ်ကတ်ခြင်းကိုတရဏဂုံလို့ခေါ်တယ်ဆိုရင်အဲ့ဒီတရဏဂုံသည်ဘယ်နှမျိုးရှိတယ်
ဟဲ့ဒါတော့ဒုပ္ပဒေသကပါပါလိပြင်းအောင်ပြင်းနေတယ်ဘယ်ချိန်မြင်မလဲစောင့်နေဟုတ်လားတရဏဂုံဘယ်လိုမျိုးရှိနေနံပါတ်1နံပါတ်2နံပါတ်3ဟောအဲ့တော့ဘုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိမဆိုးဘူးလားအဲ့တော့ဘုဒ္ဓံတရဏံဆိုတော့ဘု து ဘုဒ္ဓံတရဏံဆိုတော့သံဃံတရဏံဆိုတော့ဘုဒ္ဓံတရဏံဂစ္ဆာမိဖယားကိုယ်သာလျင်ကိုယ်ခွေရအားထားရအစ်ဟူ၍ခေသာမိယုံကြည်စွာစီကပ်တိမှတ်ပါ၏မဆိုးဘူးလားဘုဒ္ဓံမြတ်စွာဘုရားကိုတရဏံကိုယ်ခွေရအစ်ဟူ၍ခေသာမိယုံယုံကြည်ကြည်နဲ့အတိမတ်ပြုပါ၏ဘာကကနိုင်းလုပ်လိုက်တာဟုတ်လားအဲ့ဒါကိုပဲ I recognize and take refuge in the Buddha as shelter. In the Dhamma as shelter. In the Sangha as shelter. As shelter, Suraga. Shelter, Suraga, Brida, Pu'ona. Are they? Pu'mi, Suraga, Brida, Mi'on, Buna, Mami'on, Buna. Mami'on, Buya, Adwa. Andaregani, Kakwe, Buya, Adwa, Pu'ona. Ja'u, Lili, Brida, အကောင်မပေါက်ခင်မှာအထဲမှာတန်တီတဲတဲ့အခါဘေးကအကာရန်လေးကလုံးဝိုင်းနေအောင်သူ့ကိုကာကွယ်မပေးထားဘူးလားဒီထဲမှာရှိနေတဲ့ကြက်မျိုးသားပေါက်ကလေးဟာတဖြည်းဖြည်းမရင်ကြက်မချင်းမိခင်ကြက်မကြီးရဲ့အောက်မှာရင်ငွေခလုံးပြီးတော့မျိုးကိုရင့်အောင်ယူလိုက်တဲ့အခါအေးအဲ့ဒီကြက်ကလေးမျိုးပြည့်လို့တတ်တန်းပြည့်လို့ပေါက်ပြီဆိုမှသူ့နှုတ်သီးနဲ့သူဖောက်ထွက်လာတဲ့အခါအဲ့ဒီအချိန်မှာပြိတ္တကြီး ကျက်ရဲ့ဘဝကိုရှင်ရှင်လေးနဲ့ပြည့်ညက်ပြည့်ညက်နဲ့អော်ပြီးတော့ထွက်မလာဘူးလားအဲ့ဒါပဲအစ်ရှယ်တာဆိုတာပြိတ္တကြီးကိုယ်ကိုပန်ဝန်းကျင်အထက်ကောင်းအောက်ကောင်းဘေးရောလုံလုံးဂျုံဂျုံနဲ့ကာကွယ်စောင့်ရှောက်ပေးတဲ့နေရာပဲလို့ယုံကြည်တဲ့အတွက်ဖះကိုအမိကိုဖြစ်နေစိကတ်ကိုယ်ွယ်ပုံအောင်နေတရားကိုအမိကိုဖြစ်နေစိကတ်ကိုယ်ွယ်ပုံအောင်နေတန်ဃာကိုအမိကိုဖြစ်နေစိကတ်ကိ
တန်ဃာကိုတရဏကိုးကွယ်တာဆိုတာပရိသတ်ဘာအတော့ကိုးကွယ်တာဟမ်အန္တရေကနေတကယ်ကာကွယ်ပေးမှလို့ယုံကြည်လို့မိခိုးပုံအောင်ကိုးကွယ်တာမဟုတ်ဘူးလားအဲ့ဒါကြောင့်ပရိသတ်ရေဗုဒ္ဓဘာသာအလုံးအတွက်တရဏဂုံတရဏဂုံဆိုတဲ့စကားကိုးကွယ်ရာဟူ၍ကိုးကွယ်ရာအစ်စ်ဟူ၍ယုံကြည်စွာသိမှတ်စည်းကပ်လိုက်တဲ့တရဏဂုံသည်ဘယ်နှပါးဖြစ်သွားလဲနှစ်ပါးနဲ့ဗုဒ္ဓံတရဏံခိသာမိဓမ္မံတရဏံခိသာမိသံဃံတရဏံခိသာမိဖယားကိုယ်ပဲစိတ်မဆွဲအမြဲကိုယ်ွယ်စိတ်ကံမြေတရားကိုယ်ပဲစိတ်မဆွဲအမြဲကိုယ်ွယ်စိတ်ကံမြေသံဃာကိုယ်ပဲစိတ်မဆွဲအမြဲကိုယ်ွယ်စိတ်ကံမြေပရိသတ်တိတရဏလည်းနော်တရဏဂုံသုံးပါးမြင်းရင်ခိုင်ရင်အပေတကားပိတ်တယ်လို့နံပါတ်၁ဖယားမဟုတ်ဘူးလားဒါဆိုအခုတရဏဂုံဆိုတဲ့အဓိပ္ပာယ်သိပြီတရဏဂုံဘယ်နှပါးဆိုတာသိမသွားဘူးလားဒီတော့လောကကြီးမှာဗုဒ္ဓဘာသာရဲ့ယုံကြည်မှုအစ်စ်ရှာလိုက်တဲ့အခါဗုဒ္ဓဘာသာတရားတို့ကိုးကွယ်ရာတရဏဂုံဒီတလောကလုံးမှာဘယ်နှမျိုးပဲရှိတယ်သုံးမျိုးပဲရှိတယ်ဟုတ်လားဒါကြောင့်ပရိသတ်ကြီးအဲ့ဒီတရဏဂုံသုံးမျိုးကိုဟောဒီနှလုံးသားထဲမှာငါအဲ့တော့ဒီဘဝမှာကိုးကွယ်ရာအစ်စ်တရဏဂုံဟာဖျားတရားတန်ခါပဲတခြားဘာမှမရှိဘူးလို့ငြင်းငြင်းဆွဲဆွဲနဲ့ယုံယုံကြည်ကြည်ရွတ်ဆိုပြီးတော့တီလိုက်တာကိုပဲအဲ့ဒီပုဂ္ဂိုလ်တရဏဂုံတီတဲ့ပုဂ္ဂိုလ်လို့ခေါ်တယ်။ကဲပရိသတ်ရေတရဏဂုံတီဖို့ရန်အတွက်ကြတော့ယုံကြည်မှုတရားတရားပညာတရားမပါဘဲနဲ့ရပါမလား။နှုတ်ကတော့ဗုဒ္ဓံတရဏံခိသာမိဓမ္မံတရဏံခိသာမိသံဃံတရဏံခိသာမိဆိုနေတယ်နှုတ်ကဇုံနေပေမဲ့ယုံကြည်မှုတရားကလည်းမပါကိုယ်ဝေမှုမှာပညာကလည်းမပါဘူးဆိုရင်နဲ့အဲ့ဒီတရဏဂုံသည်ရွတ်တဲ့တရဏဂုံလားတည်တဲ့တရဏဂုံလားပရိသတ်ရွတ်တိုင်းတရဏဂုံဖြစ်ပါမလားတကယ်တရားပညာနဲ့ရွတ်ပြီးတော့တရားပညာနဲ့ဟောဒီနှလုံးသားထဲမှာတကယ်ယုံယုံကြည်ကြည်တည်နေတာကိုပဲတရဏဂုံတည်တဲ့ပုဂ္ဂိုလ်လို့ခေါ်တယ်ပြီးတော့တရဏဂုံမြဲသလားခိုင်သလားလို့မင်းရင်တော့ဘာပြောမလဲရဲပါတယ်ခိုင်ပါတယ်
ဒါဆိုရင်တရဏဂုံမြေပါရဲ့ခိုင်မာတဲ့ဆိုရင်တို့ပြင်တဲ့တရဏဂုံတိယသနာလို့မေးရင်ဘာပြောမယ်တိပါတယ်ဒါဆိုရင်တရဏဂုံတိပါတယ်ဆိုတော့ပုဂ္ဂိုလ်ကြီးကိုကိုကိုပြန်ပြီးတော့ဆန်းစစ်ကြည့်ပါငါဒီဖယားကနေတရားကိုကိုရရှာနေသလားတရားကနေတရားကိုကိုရရှာနေသလားတန်ခါကနေတရားကိုကိုရရှာနေသလား တခြားတရားကိုယ်ဝေရီထွန်တွဲပြီးရှာနေတယ်ဆိုရင်အဲ့ဒီတရဏဂုံဟာပရိသတ်ရဲ့ဘာပြောမလဲဒါဆိုရင်အင်္ဂဘုရားကျောင်းဆောင်ကြီးမှာပြန်ကြည့်လိုက်အင်္ဂဘုရားကျောင်းဆောင်ကြီးကိုကြည့်လိုက်တဲ့အခါပရိသတ်ဘုရားကျောင်းဆောင်ပေါ်မှာဘာသူရှိမယ်ဘာသူရှိလဲဘုရားရဲ့ကိုယ်စားရုပ်ပွားစင်းတော်တွေမရှိဘူးလားအဲ့ဒီဘုရားကျောင်းဆောင်ကြီးဟာပရိသတ်အိမ်ပေါ်မှာအလှပူဇော်ထားတာလား ကိုယ်ွယ်ဖို့ပူဇော်ထားတာကိုယ်ွယ်ဖို့ဘုဒ္ဓံတရဏံကိစ္ဆာမိတပည့်တော်တို့အမြဲတမ်းကိုယ်ွယ်စည်းကမ်းနေတယ်ဖရာရှင်မှာဖရာဓမ္မတရဏံကိစ္ဆာမိဟောရေဖရာကိုယုံကြည်တဲ့အတွက်ကြောင့်ဖရာဟောတဲ့တရားနဲ့တပည့်တော်ပူဇော်ပါတယ်ဖရာသံဃာတရဏံကိစ္ဆာမိဖရာသားတော်သံဃာတော်အရှင်မြတ်တွေကိုတပည့်တော်ရည်မှန်းလို့ဒီနေရာကပူဇော်ပါတယ်ဖရာ တရဏဂုံဘလောက်အထီတန်ဖိုးထားလဲဆိုရင်ကျွတ်တို့ဗုဒ္ဓဘာသာအိမ်နေတိုင်းမှာအနည်းဆုံးဖရာကျောင်းဆောင်တော့မရှိဘူးလားအဲ့တော့ဖရာကျောင်းဆောင်ကြီးကဘာလို့ဘုအိမ်မတင်ထားတာလဲကိုယ်ွယ်ကိုဟုတ်ပြီနော်ဒါဆိုရင်ပရိသတ်ရေဖရာကျောင်းဆောင်ကြီးကြည်ပဲအိမ်မှာရှိတာလားဖရာကျောင်းဆောင်ကြီးရဲ့ဘယ်ဘက်ဘေးညာဘက်ဘေးအထက်အောက်လေးတွေမှာဘာတွေရှိသေးလဲအိမ်တွင်အောင် ကဲပရိသတ်စဉ်းစားတော့ဖះเจ้าဆောင်ကြည့်ပဲရှိတဲ့အိမ်နဲ့ဖះเจ้าဆောင်ဘေးမှာအပူလေးတွေရှိတဲ့အိမ်မြန်မာနိုင်ငံမှာဗုဒ္ဓဘာသာတွေစည်းကောင်းရင်ဘေးအိမ်ကများမလားအပူရှိတဲ့အိမ်ကဲလာလာလန်းကဒုဒကာဒကာမတွေရောဖះเจ้าဆောင်ဘေးမှာအပူပါတွေရှိတယ်မြန်မာလူမျိုးမိဘနှစ်ပါးကမွေးပွားရင်အေယာဝိတိုင်းကမွေးပွားလာတော့ဟောအမေယင်တို့အမေမော်တော်တို့အိမ်ပေါ်မှာရှိတတ်တယ်မရှိဘူးလား တချို့ကရှိသေးတယ်ဥစဉ်ကြီးဆိုလားဘာသာလဲအိမ်ရှိမှာကတ်တာရှိသေးတယ်ကဲပရိသတ်ရင်အိမ်ပေါ်မှာအထိမရောက်လာပေမယ့်အိမ်ပေါ်မှာပရိသတ်အနည်းဆုံးအုံဒီတလုံးကိုရွှေချပြီးတော့ပူဇော်တာရောမရှိဘူးလားဟမ်ဒါကမြန်မာဘက်ကပြောတာဗုဒ္ဓဘာသာတွေဥစဉ်တို့အမျိုးဥစဉ်ကလူရတာအညာသားဟုတ်လားဥစဉ်ရဲ့ရဟန္တာကရဟန္တာမှာအခုတရာလောက်ရှိတာတရုတ်တကာဒကမလူ80လောက် 80လောက် ရှိတယ်ဟုတ်လားသို့တော့ပရိသတ်အိမ်မှာတေးကြတာကတော့ကျွန်းတို့တရုတ်တည်းရိုးရရင်ကြီးမှုအနေနဲ့ယုံကြည်ကိုးကွယ်တာရောဘာတွေရှိသေးလဲအန်ကုံဘိုးတော်ကြီးမရှိဘူးလားဟမ်ကွာရင်မဲတော်မရှိဘူးလားရှိတယ်နော်ဒါဆိုရင်မသိလို့မေးတာပါအန်ကုံဘိုးတော်ကွာရင်မဲတော်ဒီဘက်ကအမေရင်အမေမော်တော်မနှဲလေးဦးရှင်ကြီးဟုတ်လားခုနကကိုကြီးကြော်တော့ထုတ်ပရိသတ်ခုနကဖះเจ้าဆောင်ကြီးလိုပဲအိမ်မော်တင်ထားတဲ့
Paman Jono, Payajan Zongi, Emotin Haraga, Kukwevo, Tenen Lupiore, Elaswe, Kunaga, Bunorego, Emotin Haraga, Palo, Votinale. ตระหนกงหาอมัตตมัจฉิไลโอ้ตระหนกงเมียนบ่ไข่นาบ่พญามาพญาเตียมาเตียตังฆามาตังฆาเมอัตถะบามาไม่ศีบูโลပြောရင်တော့မရဘူးလားကဲဘာမှမရှိဘူးလို့ဘဇက်ကဘလောက်ပဲပြောပြောပြိဿယင်ကဲအိမ်ပေါ်မှာရှိနေပြီဆိုတဲ့ကဒါအလှပြတာဖြစ်ဖြစ်မဖြစ်ရင်ဘာလို့ဒါလဲကိုးကွယ်တာကိုးကွယ်တာဖြစ်ဖြစ်မဖြစ်ရင်အလှပြတာကဲ ပရိသတ်အလှပြတာလားကိုယ်ွယ်တာလားစောစောတုန်းကတရဏဂုံကဘယ်နှပါလဲအခုဘယ်နှပါဖြစ်သွားလဲဘုဒ္ဓံတရဏံခိသာမိဓမ္မံတရဏံခိသာမိသံဃံတရဏံခိသာမိဘေဘဘိပြဆောင်းထုတ်လိုက်တဲ့အခါကျတော့မနေလေတရဏံခိသာမိအေအောင်နာကြည့်လိုက်တဲ့အခါကျတော့အိန်ွယ်လေတရဏံခိသာမိဝါဒနာပါတဲ့အခါကျတော့အမေရင်အမေမော်တော်လေတရဏံခိသာမိ ကဲတရဏတွေမများဘူးလားများတယ်ဒါကြောင့်အမတ်တမဲ့နားထောင်မယ်အမလီတရဏဂုံလေးမြဲတာနဲ့အပေတကားပိတ်တယ်တို့တေချာပေါင်းပိတ်ပြီဘောလို့ပြောလိုက်တဲ့စကားကြီးကအခုတေချာပြီလားဘယ်ထဲတေချာသွားလဲပိဿစဉ်းစားတော့ three refuse ကိုးကွယ်ရာအစ်ဘုရားဘာသာတွေအတွက်ဘယ်လိုမျိုးပဲရှိတယ်
ကိုယ်ကရာစစ်သုံးမျိုးပဲရှိတယ်ဆိုရင်အိမ်ပေါ်မှာဖရာရဲ့တရားရဲ့သံဃာရဲ့သုံးမျိုးရှိသွားရင်ပြည့်စုံသလားမပြည့်စုံဘူးလားအဲ့ဒါဆိုရင်ဘာဖြစ်လို့အိမ်ကြီးအလေးခံပြီးတော့တင်ထားတာလဲလို့မင်းကိုတော့ကိုတရားကိုဟောမနက်ဖန်ဆုံးငတ်ချင်လို့လားဟုတ်လားအိမ်မကြွားချင်ဘူးလားဟုတ်လားဒါဥစဉ်ကတတိပေးတာပါတတိပေးတယ်ဆိုတာ တရဏဂုံမြင်းရင်ခိုင်ရင်အပေတကားပိတ်တယ်ဆိုတဲ့စကားကိုအဲ့ဒါမျိုးကိုရှင်မပြောဘဲနဲ့ရပါမလားမြတ်စွာဘုရားရဲ့သာသနာမှာဘုရားဟောတဲ့တရဏဂုံ၉ခုရဲ့အစစ်ကဘယ်နှမျိုးပဲရှိတယ်၃မျိုးပဲရှိတယ်ဆိုရင်ပြိဿဘုရားတရားသံဃာကိုလည်းပန်းနေရေချမ်းနေစီမီးနေဆွမ်းနေနေနေတိုင်းပူဇော်တယ်တရဏဂုံ၃ပါးမြဲတာခိုင်နာမှန်ပါတယ် ဒါဆိုရင်ဘုရားတရားသံဃာကိုလည်းပန်းနေရေချမ်းနေစီမီးနေဆွမ်းနေနေနေတိုင်းပူဇော်တယ်တရဏဂုံ၃ပါးမြဲတာခိုင်နာမှန်ပါတယ်ဒါဆိုရင်ဘုရားတရားသံဃာပဲလားမဟုတ်သေးပါဘူးဟောဒီပန်ဒီဟိုပန်ဒီဒီပန်ဒီကိုလည်းအကုန်လုံးစုံအောင်ပူဇော်လိုက်တဲ့အခါတရဏဂုံတော့မပြတ်ပါဘူးတရဏဂုံမပြတ်ဘူးလို့ပြိဿဘုရားအဘယ်မှာသွားမယ်အဲ့ဒါဒီ၉ဘဝင်တရဏဂုံပြတ်သလားမပြတ်ဘူးဘာဖြစ်လို့မပြတ
ဲ့တော့ပဲတို့ကောင်းကျိုးပေးတာတော်ပြီဒီဘုရားတရားသံဃာပယ်လိုက်ပြီဆိုရင်တော့ဒါတရဏဂုံပြတ်သွားပြီဟာအဲ့လိုမဟုတ်ဘူးဟာဒီအန်ကုန်းတို့အမတို့ကွန်ရင်တို့ကလည်းတို့အဖိုးတို့အွားတို့အဖေတို့မေတို့လက်ထက်ကကိုးဝယ်ခဲ့တာပဲငါတို့မပယ်ရုပ်သူ့အတူဘာလို့ဟောနေနေထားမှာပဲဆိုရင်လည်းပြိဿကြီးတရဏဂုံကတော့မပြတ်ပါဘူးဟုတ်လားဒီဘက်ကကိုကြီးကျော်မနေလို့လို့ဟာလားထားရင်လေတရဏဂုံကတော့မပြတ်ပါဘူးသို့တော့ပြိတ္တရင်အိမ်ပေါ်မှာတရဏတွေများတာတော့မသိကြဘူးလားဖရာပူဇော်တယ်တရားပူဇော်တယ်သံဃာတော်ပူဇော်တယ်ဟောဟောဒီမှာကြည်လိုက်ပြန်တော့ကွန်ရင်မေတော်တို့အန်ကုန်ဘုရောကြီးတို့ကိုးကွယ်ပူဇော်တော့လေဒီကြစီလေးနဲ့ရင်ွေးချမ်းလောက်တော့ပူဇော်တာပါပဲမပူဇော်ဘူးလားဟောဒီဘက်ကြည့်လိုက်တော့ကိုကြီးကျော်ကြိုက်တတ်တဲ့ပလင်းလေးလည်းပါတယ်မနေလေးကြိုက်တတ်တဲ့ကြက်ဥလေးလည်းပါတယ်ဟုတ်လားကဲပရိသတ်ကိုကိုယ်ပူဇော်တာကြတော့အတူတူဖြစ်မနေဘူးလားသို့တော့ဘုရားတရားသံဃာကြတော့ပယ်သလားမပယ်သမျှတရဏဂုံတော့မပြတ်ပါဘူးတဲ့ဟုတ်လားအဲ့တော့လည်းအံ့ဩဖို့ကောင်းတယ်ပရိသတ်ရေကိုတလုံးကလေကြက်တို့ငွေတွေဖြစ်တဲ့အခါကျကြက်ဥတွေဝယ်လို့ရရင်လားကြက်ဥတလုံး95ကျပ်ဆိုတော့ကျွတ်တို့တာဂိတာကတော့ဒါဆင်းရဲသားတွေနေတာများတာဆိုတော့ကိုရင်လေး၄၅ပါးဆုံးခံကြွားတဲ့အိမ်ကိုကျွတ်ကရောက်သွားတယ်။ကျက်တော်နေလှိကြတာပကံမုံရင်းကားစားတဲ့ပကံနှစ်ပကံလောက်ရှိတယ်။ဟဲ့ဘာလို့လုပ်ဖို့လဲဖုံဖုံရဲ့တဲ့ဟိုဈေးတရားနဲ့ကြီးနေတော့ကိုရင်လေးတွေကျက်ဥတုံလောင်းလို့တဲ့ကျက်ဥတလုံး95ကျပ်ဆိုတော့တပိတော့အရင်တော့ကျက်ဥတလုံးကိုအလဲရနဲ့နှစ်ချမ်းခွဲတဲ့ပြီးတော့တပားတစ်ချမ်းလောင်းနေတဲ့အခုတော့မတက်နိုင်တော့ဘူးငယ်ဘလို့လောင်းမလို့လဲလို့ဆိုအဲ့ကျက်ဥကိုပြိတ္တရင်တလုံးပြုတ်ပြီးတော့ชีเนี่ยเจ็ดตนเนี่ยชีเนี่ยซ้าเนี่ยย้อมวยพี่แล้วอมลีเจ็ดอุตนน่ะเจ็ดตนตนน่ะก็ไม่ดีหูน้องแท้ไล่น่ะกวนนี้นี่จุ๊บซึ่งดีกวนนี้ก็จ้องยองเองเนาะละครั้งนี้บะลองเนี่ยปูเสร็จปูลองขึ้นไล่มะเลยเนาะล่ะตูรู้เจ็ดอุอ่ะตะลงเจ็ดตนอ่ะตะบกันไอ้เนาะจุ๊บก็อ๋อโลอีบอลีโลตะราเตียก็ไล่ฉิมไปแม้วินเองอ่ะไม่ตัดไหนเนาะ95เจ็ดสรเนาะเจ็ดอุนี่ตะลงกรอลี4บาโคแค่ใส่พี่แล้วมาไม่จีจีอย่างฉีพี่เจ็ดตนเนี่ยย้อมนองอ่ะล่ะไอ้เนาะตู้ไอ้หมอตัดพี่แล้วถ่ายไล่เนาะโหจี้ดีจี้ไล่เนาะအောင်မလေးပြိတ္တရေဖះเจ้าဆောင်ပေးရတွဲလျားချနေတဲ့ပခတ်တဲ့လက်တော်လောက်ပဲရှိပါတယ်လက်တော်လောက်ပခတ်ပေါ်မှာရှိနေတဲ့မနေလေးလက်ညိုးလေးထောင်ထားသလောက်ရှိတာကြတော့အကောင်နဲ့ကြက်ဥတော်မလိုက်ဘူးသူကြတော့တလုံးအပြည့်ဟုတ်လားအော်နေဥသာလဲဟာလို့ဘယ်အချိန်စားမဲမသိတဲ့မနေလေးကြတော့တလုံးအပြည့်လူတယ်တကယ်စားနေတဲ့ကွင်လေးကြောင့်နေဥသာကြက်ဥတလုံးမှွေပြီးကြက်တော်နဲ့ကိုတုတ်ကျွေးနေတာဟာလို့ရောင်းမြန်ကြီးဖြစ်နေတဲ့ထင်တယ်စဉ်းစားပါဦးလို့အဲ့တော့ကိုယ်လည်းစိတ်မချတာနဲ့မထူဘူးကဲမမနဲ့ခမရစီပွားရေးထိခိုက်တယ်မောင်မင်းနဲ့ကိုတော်လေးနဲ့အဆင်မပြေဘူးရော့ဒီတလုံးမှယူပြီးပြုတ်လိုက်လို့ဟာကိုကကိုပဲမနဲ့လေးနဲ့ညင်းညမ်းယူပြီးတော့ဆုံးပေးလိုက်ဟုတ်လားအဲကြောင့်အမလေးဖုံဖုံရင်ဒုက္ခပဲဒုက္ခပဲကြောက်တာဟုတ်လဲကြောက်ရင်ငါကြောက်မနဲ့လေးမကြောက်နဲ့လို့ငေါ့ရင်ငါအရင်ငေါ့မှလို့ဟုတ်လားမနဲ့လေးကနောက်မှငေါ့မှလို့ဟုတ်လားအဲ့လိုပဲဆိုကိုကိုယ်နေလိုက်တာအိမ်ပေါ်မှာမစုံဘူးလားစုံပါပြီဆိုတဲ့ကအဲ့ဒီတရဏဂုံဟာပြိတ္တရင်ခိုင်မာတဲ့တရဏဂုံဖြစ်ပါမလားဒီကနေ့ဒီအချိန်ဘုရားတရားသံဃာကိုပူဇော်ကိုးကွယ်နေပေမဲ့နောက်တနေ့နောက်တစ်ချိန်မှပြိတ္တရေမိမိရဲ့ကောင်းကျိုးတစ်ခုလောက်ကိုအကျိုးတစ်ခုပြလိုက်တဲ့ထင်ရင်တခြားတခြားသောကိုးကွယ်ရတွေကတရဏဂုံနေရာမှာနေရာယူသွားတတ်ပါတယ်။ဒါကြောင့်တရဏခမဏကိုးကွယ်ရအစ်စ်လို့ယုံကြည်သွားပြီဆိုရင်ဘုရားတရားသံဃာကိုမပယ်သေးတဲ့အတွက်ကြောင့်တရဏဂုံတော့မပြတ်ပါဘူးတဲ့။သို့တော့ဘာနဲ့တူလဲဆိုရင်အခုဒီရှိရပန်းလေးတွေပြိဿနန်းနေတော့မလှဘူးလား
ဲမနက်ပိုင်းတပတ်ကနေပူမိသွားရင်လမ်းမအောင်မလားညှိုးသွားရင်ဒုပရိသတ်ဓာတ်ပုံရိုက်ချင်မှမလားဒါဓာတ်ပုံမြင်ကြောဓကမကြီးဒီပန်းလေးပန်းဒီပန်းပန်းဒီနေ့ထိုးတဲ့ခဏပေါက်မှာလို့ပြီးကြည့်ပါလားပြိသတ်အိုက်ပန်းကိုပန်းသာပန်းမယ်အမလေးဘုန်းကြီးရဲ့ပန်းပေးတာတော့ပန်းအညှိုးပေးတယ်အလန်းလေးပေးပါလားတဲ့အတင်းတူအောင်မှာဟုတ်လားဒီတော့ပန်းဆိုတာညှိုးရင်လှတာလားလမ်းရင်လှတာလားလမ်းရင်လှတာအဲ့တိုင်းပဲပြိသတ်ရဲ့တရဏဂုံမပြတ်တော့လည်းပဲအဲ့ဒီတရဏဂုံဟာလက်ဆက်သေးရဲ့လားညှိုးသွားတဲ့ပန်းနဲ့မတူဘူးလားဘာဖြစ်လို့လဲဆိုတော့ဖရားလည်းကိုယ်ွယ်ပါ၏တရားလည်းကိုယ်ွယ်ပါ၏သံဃာလည်းကိုယ်ွယ်ပါ၏ယရဏသုံးပါးတော့အစ်စ်ကိုယ်ွယ်နေတာမှန်ပါတယ်ယရဏသုံးပါးသာလျှင်ကိုယ်ွယ်ရာအစ်စ်ရဲ့လို့အပြည့်အဝမယုံကြည်တဲ့အခါဟိုဟာဒီဟာဒီအကုန်လုံးကိုယ်ွယ်လိုက်တော့တရဏဂုံတော့ရှိပါသေးတယ်သို့တော့ညှိုးနေပြီတရဏဂုံမဖြစ်သွားလဲပြတ်တော့မပြတ်သေးဘူးညှိုးနေပြီညှိုးပြီဆိုတဲ့ကပြိဿရေပန်းကညှိုးပြီးရင်ရေပေးခြင်းတလောက်ပေးမြေဩဇာပေးခြင်းတလောက်ပေးလမ်းမအောင်မလားမလမ်းတော့ညှိုးပြီးရင်ဘာဖြစ်မလဲခြောက်မယ်ခြောက်ပြီးရင်ဘာဖြစ်မလဲကျွေကျသွားမှာပဲဒါပဲရှိတော့လေအဲ့ဒီအတိုင်းပဲသရဏဂုံဆိုတာပြိဿရေဖရာတရားသံဃာအစ်စ်ပင်းလို့သုံးမျိုးတည်းမရှိဘဲနဲ့တခြားဟာတွေရောပါလာရင်တနေ့ကျရင်အဲ့ဒီသရဏဂုံကမညှိုးသွားနိုင်ဘူးလားညှိုးပြီးရင်မချောက်သွားနိုင်ဘူးလားချောက်ပြီးရင်မကြွေသွားနိုင်ဘူးလားအဲ့တိုင်းပဲအစာတည်းကဘုရားတရားသံဃာယန္တာမြတ်သုံးပါးကိုကိုယ်ခွေရအစ်စ်ပါတခြားဟာဘာမှမရှိပါဘူးလို့မပြတ်သားတဲ့သရတရားနေသွားတဲ့အခါသရတရားကလည်းနေတယ်ပညာတရားကလည်းနေပြီဆိုရင်တချိန်ချိန်မှာပြိတ္တိုင်အဲ့ဒီသရဏဂုံပြတ်နိုင်ပါ रे မပြတ်နိုင်ဘူးလားဒါကြောင့်သရဏဂုံဟာဒီကနေ့မြဲတယ်ထင်ရပေမဲ့မနက်ဖန်ပြက်စီးတဲ့ဘဝလွယ်လွယ်လေးနဲ့မရောက်နိုင်ဘူးလား။ရောက်နိုင်တယ်။ဒါကြောင့်မြတ်စွာဘုရားကသရဏဂုံပြက်ခြင်းရဲ့အကြောင်းကိုနှစ်မျိုးဟောလိုက်တယ်။အဲ့ဒါဘာလဲဆိုရင်မိစ္ဆာဒိဋ္ဌိအယူဝါဒကိုပြောင်းသွားခြင်းနဲ့တခြားကိုယ်ွယ်ရာတွေကိုခြေစုံပြစ်ကိုယ်ွယ်လိုက်ခြင်းကသရဏဂုံပြက်ခြင်းတစ်မျိုး။နံပါတ်2ကဒီဘဝကနေသေသွားပြီဆိုရင်လည်းအဲ့ဒီသူသေတာနဲ့တပြည့်နဲ့တည်းတရဏဂုံပြည့်စည်သွားပြီဆိုတော့တရဏဂုံပြတ်တဲ့ဟာပြိဿကဘယ်နှမျိုးရှိနေသေပြီးသွားရင်ပြတ်တဲ့တရဏဂုံကငြေကြီးပါမလားသေသွားမှတော့ပြိဿဒီတရဏဂုံစိတ်ကိုသူခံယူနိုင်မှာအုံးမလားဒါကသူတဘာဝအတိုင်းပြတ်တဲ့တရဏဂုံအဲ့လိုမဟုတ်ဘဲနဲ့ဘုရားကပြောသလိုဖခင်ကလည်းချမ်းသာပေးတာပဲတရားလည်းပေးတာသံဃာလည်းပေးတာယုံပါတယ်မယုံလို့မဟုတ်ပါဘူးဒါပေမဲ့လို့ဒီပုဂ္ဂိုလ်တွေကလည်းပဲစောင့်ရှောက်နေတာဆိုတော့သူတို့လည်းပဲပယ်လို့မရဘူးဆိုတဲ့အခါကျတော့ပြိဿရေမိစ္ဆာဒိဋ္ဌိပဲနင်းနေလေးနှွယ်မသွားဘူးလားအေးအဲ့ဒါအဲ့ဒီအလိုအနွယ်လေးကနေစလိုက်တော့တခါတခါမှဘာသာကြားအထိထိမ့်မြလက်ထက်ပေါင်းနေလိုက်တဲ့အခါဘာသာကြားနဲ့ပေါင်းပြီးလို့ဘာသာအယူဝါဒပြောင်းသွားပြီဆိုရင်အရှင်လက်လက်ကြီးနဲ့သရဏဂုံမပြတ်ဘူးလားပြတ်တယ်ဒါကြောင့်သရဏဂုံမြဲတဲ့ခိုင်တဲ့ပုပ်ကိုအပေတကားပိတ်တယ်ဆိုတော့အခုတိကျနားထောင်လိုက်တော့လွယ်သေးရဲ့လားဒီတော့ပြိဿကိုပြန်စစ်ငါရဲ့သရဏဂုံသည်ဖရာတရားသံဃာယန္တာမြတ်သုံးပါးကိုသာလျှင်ကိုယ်ခွေရအစ်စ်လို့ယုံကြည်ထားတာဟုတ်ရဲ့လားဖရာတရားသံဃာယန္တာမြတ်သုံးပါးကနေတခြားဟာတွေကိုလည်းပဲယုံကြည်စွာကိုယ်ခွေနေသေးတယ်ဆိုရင်နာတရဏဂုံမပြတ်ပင်မပြန်ညာတော်လဲညှိုးနေတဲ့ပန်းလေးလိုပါပဲတရဏဂုံကလန်းဆန်းသေးရလားမလန်းဆန်းတော့ဘူးဒါကြောင့်ဒုပရိသတ်အပေတကားပိတ်ခြင်းရင်တရဏဂုံဘာဖြစ်လဲညည်းရခံရမယ်ဘာအကြောင်းနဲ့မှဖရာကိုခြေစုံမကံမိစေနဲ့တရားကိုခြေစုံမကံမိစေနဲ့သံဃာကိုခြေစုံမကံမိစေနဲ့အဲ့ဒီသုံးမျိုးတစ်မျိုးကိုပယ်လိုက်ပြီဆိုတဲ့ကတရဏဂုံရှိသေးလားတရဏဂုံဘယ်နှပါးလို့ပြောတယ်အဲ့တော့ပြိဿယတရဏဂုံ၃ပါးရှိတာဟာဘုန်းကြီးတဲ့ငါလည်းတော့မတည့်ဘူးဖခင်နဲ့တရားပဲပူဇော်တော့မယ်ဆိုရင်တရဏဂုံကပြည့်သေးရလားမပြည့်ဘူးဘုန်းကြီးဆိုတာလည်းပုရုษေဆိုတော့ဒကာနဲ့ဘုန်းကြီးနဲ့မတည့်တာရယ်မကြဘူးလားရှိတယ်ပြိဿယဘုန်းကြီးနဲ့မတည့်လို့အရင်တုန်းကတော့ဒုဖုံဖုံဒုဖုံဖုံနဲ့ဟာလားဗဇက်နဲ့အပြည့်ခေါ်နေပြီးတော့မတည့်လဲအခါကျောင်းဆိုင်တော့ဘူးဆိုင်တော့ဘူးဟုတ်လားဘုန်းကြီးကြောင်းမယ်ကြောင်းကြောင်းမယ်ဆိုပြိဿယအဲ့ကြတော့ပြိဿယဘုန်းကြီးကသူ့အတူကြောင်းမှသူ့အလို့သူလုပ်ပြီးတော့နေခဲ့တာဒီဘုန်းကြီးကိုမကျေနပ်တဲ့တကွက်နဲ့မကိုးကွယ်တော့ဘူးဆိုတဲ့နောက်ပိုင်းမှာဒီပါဇက်ကငြင်းငြိမ်နေရလားအဲ့တော့ငြင်းငြိမ်မနေဘူးဆိုတဲ့ပြိဿကြီးအမှန်တမ်းပြောကြည့်လူတယောက်ကမေးမယ်နင်တို့ဘုန်းကြီးစီမသွားတော့ဘူးလားဆိုရင်ကိုအဆိုးလို့ပြောမလားဘုန်းကြီးအဆိုးလို့ပြောမလား
အမလီအရိဘုံကြီးကလေးဘလို့နေတာဘလို့ထိုင်တာဘလို့ပြောတာဘလို့ဆိုတာဘလို့လုပ်တာအမလီပြောတယ်လိုက်တာနေရတဲ့ခုနှစ်သတိခါဖို့တဘုံမှမကြံတော့ဟုတ်လားအဲသူ၅ပါးကြီးလိုက်တော့ပရိသတ်ရေ၅ပါးကစွန်းအောင်နေသေးတယ်ဟုတ်လားအဲ့တော့ပရိသတ်ရေဘုံကြီးနဲ့ပြဿနာအရိလိုစလာပြီးတော့တချို့ကဘာပြောလဲတက္ကမကြီးကဥပ္ပယောပြောဘူးတယ်တော်ပြီးတယ်အရိယသံဃာပဲကုကိုယ်တယ်မဲတယ်တပည့်တော်ကဘုဒ္ဓရှင
ဟုတ်လားအညာဘက်မှာတော့ပုံမြင်တစ်ခုကြားဘူးလေဟုတ်လားပုံမြင်တစ်ခုကြားဘူးလေတခါတည်းရောက်အာကိုရရှာတာပြောပါလေဘုန်းကြီးကဟိုဘက်ရောက်အလူသွားတဲ့ကဟိုခေတ်ကပြိတ္တိုင်အခုလိုမော်တော်ဆိုင်ငယ်တို့ဆိုင်ကားတို့ကမပေါ်သေးတော့ဘုန်းကြီးတည်းလှဲနေပဲသွားကြတာဟုတ်နွားလေးနဲ့သွားတော့ဟိုကလည်းနေဆုံးမိပဲ့နေတာနိုင်ရလည်းကြီးဆက်တနိုင်ထိုးနေပြီတော့ဘုန်းကြီးဟဲ့ကောင်မြင်မှောင်းမှာကွာဆ
ဟမောင်းမှာကွာကြာတော့ဘုန်းကြီးကသိမကြောက်ကဖေလမ်းမှာကွာမင်းဥစ္စာကြားတာငါမောင်းမယ်ဆိုတကားလေကျိုးနဲ့တကားယူပြီးတဖြောင်းဖြောင်းနဲ့နွားလေးရဲ့တော့နွားလေးကဟိုးနဲ့ပြီးအမြုပ်လေးထွက်နွားလေးတွေမောင်းနေတော့လေတကားကြည့်ပြီးတော့အမလီတပြည့်တော့နွားလေးတော့သိပါပြီဗျာဘုံဘုံတို့လိုဘုန်းကြီးကြီးကိစ္စမျိုးတပြည့်တော့ဒီနွားနဲ့ကောင်းနေလှုပ်စားနေရတာအတင်းဖက်ဖက်ပြီးတော့ငိုတဲ့ကောင်ညာအာအလုံး
ya ba na ba ke dong ma lo le ho na ba ke wo ma shi di da ba so ni bi bya hla ai do mrin da yi ta ra na gung ma ba na ba shi da le ko ne tet de ma tet de ba na ba le eh tet do tou ma ma tet de a kha cha ma na ba be twa ma lo ne hla ta ra na gung so pa ri da a mat de me ni yin no khai ne lo thin ya de eh ti cha ga yu sai le do pa ri da pye pho ma lwe u la lwe de da jao ko kwe mu ri jao le pye da ba de ထက်စားရည်တွေကြောင့်လည်းပြတ်တတ်ပါတယ်ဒါကြောင့်ဘယ်အကြောင်းနဲ့မှမပြတ်ဖဲနဲ့ဟောဒီတရံဘုံကိုပေတိကာလတန်အောင်မြဲတဲ့ခိုင်းနေဖရာသာလင်းတရားသာလင်းသံဃာသာလင်းတပည့်တော်တို့အတွက်ကိုယ်ဝေရအစ်ဖြစ်ပါတယ်တခြားဘာမှမရှိပါဘူးလို့နှုတ်ကလည်းဆိုစိတ်ကလည်းတည်လို့ပေတိတန်အောင်တည်သွားမယ်ဆိုရင်ပြိတ္တသေးကြပေါ့အဘေတကားပိတ်ဖို့ရန်အတွက် လွေသလားခတ်သလားဟမ်ဘာကြည့်လဲမေးကြည့်လိုက်တာလေဖြစ်နေတဲ့ပွင့်ဖန်းလိုက်တာခတ်ပါတယ်တဲ့သိသားပဲအစာတည်းကမကျင်းတဲ့ခေါင်းကြီးဘယ်မှာရှိနေလဲဟမ်ပြိတ္တစင်းသာတကယ်လိုက်နိုင်ရင်ခတ်သလားဟိုမြတ်စွာဘုရားကမိန်းထားတယ်ကိုယ်ဝေရအစေဆိုတာဘုရားတရားသံဃာသုံးပါးသာရှိတယ်ငါတို့မသိလို့ကိုယ်ဝေနေတာမနှက်ဖန်ကြရင်သူ့နေရာသူပို့လိုက်တော့မယ်အိမ်ပေါ်မှာဘုရားကျောင်းဆောင်ကလွေရင်ဘာမ
ကိုယ်တော်များလူမိုင်ငါလို့ရရင်တပည့်တော်တို့ငှားခြင်းနဲ့ကိုယ်တိုင်ကြွားပြီးတော့အလူခံတော်မူပါရပါတယ်ခေါ်လိုက်ပါလာပါမယ်ဟုတ်လားအဲ့တော့ပြိဿစဉ်းစားဒါကြောင့်တိတရဏတဲ့တရဏဂုံမြေဖို့ခိုင်ဖို့မကြိုးစားရင်လွယ်ပါမလားမလွယ်ဘူးကဲတိတရဏတရဏဂုံမြေတဲ့ခိုင်တဲ့ပုဂ္ဂိုလ်တွေအပေတကားပြိပါပြီဆိုရင်နံပါတ် 1 ကငါးသီလတဲ့ပြိဿရဲ့လူတွေစောင့်ရှောက်ရမယ်အမြဲတမ်းစောင့်ရမယ်သီလဘယ်နှပါးရှိလဲဘယ်နှပါး 5 ပါး ဘုန်းကြီးတွေအမြဲတမ်းစောင့်ထင်းရမယ်ဝိနည်းသိက္ခာပုဒ်ဘယ်လောက်ရှိလဲ။နေရ22ခုနှစ်သွဲနှုတ်လိုက်တော့ဘယ်နှပါးကျန်လဲ။နေရ22ပါးဒါအမှန်ပြောတာတော့အတိတ်ကောက်မနေနဲ့ဘူးဟုတ်လား။အဲဘယ်မလီနှစ်နှစ်နဲ့လည်းပြောတယ်ဟဲ့နှစ်နှစ်ခုနဲ့ပြောတယ်ဟဲ့ငါးလည်းပြောတယ်ဟဲ့ရှောက်လုံးမနေနဲ့ဟုတ်လား။ဘာဖြစ်လို့သူကပြောတာလဲဆိုရင်အခုပြီးခဲ့တဲ့ဦးစင်း 3 ရက် 4 ရက်နေ့ကပြင်းပြင်းနဲ့ရွှေခေါ။ညဉ့်ဦးမှာဟောခဲ့တာ။ညဉ့်ဦးဒီပါရွှေခေါမှာဟောခဲ့တာ။ ဦးသေးကိုဓမ္မကြီးတွေဆုံးကတ်တာလေ၃ရက်တရားဝဲ၃ရက်ကိုလူကတ်တာဘယ်လို့မှဆုံးတကမလို့မလောက်တဲ့အခါကျတော့ဓမ္မကြီးတယောက်ကဘုံမဖန်ကလည်းနေဆုံးပင့်ထားတယ်လို့ဖန်ကတော့မှရောက်မယ်နေရာနောက်မှကြည့်ရှင်းမယ်ဗျာလို့ခမရကျုပ်ကိုသဘောစကားဆုံးကတ်ကိုးနာရီကတ်ဗျာကိုးနာရီခမရအိမ်မှာဖုံးပေးပြင်ကျုပ်ကဆက်မောင်းလိုက်မယ်ကားကိုဂျုံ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 မောင်းတယ်ဘိုက်ချောင်သွားလိုက်မယ်ဆိ
ကိုအိမ်ရှိမှာကြွလာရင်ပြိတ္တိပုံမကြပန်းမကြရိုင်းထိုးရိုင်းထိုးကြွလာရင်စိတ်ထဲမှာဘယ်လိုခံစားရလဲမလီဘုန်းကြီးတရားလေသိခေါင်မရှိဘူးတော့သူသိခါကြတယ်ဘုရားပါသာတွေသိခါကြတယ်ကိုကျင်တရားလေမကောင်းဘူးမကောင်းဘူးနဲ့ပြိတ္တိမပြောဘူးလားကောင်းပါတယ်ဒါတော့မကောင်းတာမြင်လို့ပြောတာပြောပါသို့တော့အဲ့ဒီဘုန်းကြီးကိုကျင်တရားပျက်စီးသွားတာကြည်ပြီးတော့ကျန်တဲ့ဘုန်းကြီးတွေပါရန်ကြီးပန်းတာရောမရှိ
၅ပါးလေးတွက်ကြည့်တာကဲသိတယ်နံပါတ်1အပေတကားပိတ်တဲ့ပုဂ္ဂိုလ်က၅ပါးသီလတသလုံးမြဲတဲ့ခိုင်နဲ့လုံခြုံတဲ့ပုဂ္ဂိုလ်အပေတကားပိတ်တယ်ကဲလူသီလဘယ်နှပါးရှိလဲ၅ပါးနံပါတ်1ဟိုကကိုပဲရည်လိုက်ပါမယ်ခင်ဗျားတို့မေရတာတအားကြတာဟုတ်လားဘာနာတိပါဒာအဒိနာဒါနာကာမေသုမိစ္ဆာသာရာမုဒဝါဒာသုရာမေရယာဘယ်နှပါးလဲကဲမှန်မှန်ပြောမိုးတော့မိုးရိပ်တော့မရှိပါဘူး၅ပါးသီလနေ့တိုင်းလုံသလားမလုံဘူးဟမ်မလုံဘူး